ပါနေစတဲ့ရှောင်းမှာတရုတ်စစ်တပ်ကလုံခြုံရေးစင်တိုးမြင့်လိုက်ပါတယ်အင်းကြီးမြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်နေတဲ့စစ်ပွဲဟာတရုတ်မြန်မာနှစ်နိုင်ငံလုံးရဲ့လုံခြုံရေးနဲ့တည်ငြိမ်မှုသီးသီးသာသာချိန်ချောက်သလိုနှစ်ဖက်ဒေသခံတွေအတွက်လည်းအနေရရှိတယ်လို့တရုတ်ပြည်သူလူမျိုးရေးတပ်မတော်ပြည်ရဲ့လေကပြောပါတယ်တရုတ်စစ်တပ်ဟာဒီသတင်းပတ်ထဲမှာမြန်မာနဲ့ကလျာယူနန်ပြည်
ပြည်လေကတရုတ်မြန်မာနယ်စပ်တလျှောက်ထိန်းချုပ်ထားပြီးနှုံချုံအေးကင်းလှည့်နေသလိုဒေသတွင်းသတင်းပေးချက်ကိုပါအမြင့်ဆုံးဆင်ထုတ်ပြန်ထားပါတယ်တကယ်လို့နိုင်ငံချုပ်ချာအာဏာနဲ့ပြည်သူလုံခြုံရေးကိုထိပါမယ်ဆိုရင်တင်းတော်တဲ့အရေးယူမှုတွေလုံသွားမယ်လို့တရုတ်တပ်မတော်ကဖော်ပြပါတယ်မြန်မာနိုင်ငံမှာတရုတ်မြန်မာနယ်စပ်တလျှောက်မှာလွန်ခဲ့တဲ့၃လဝန်းကျင်လောက်ကနှစ်ဖက်တိုက်ပွဲတွ
ရှိခဲ့တဲ့အခြေအနေမှာရှိပါတယ်။နှစ်ဖက်တိုက်ပွဲတွေပြင်းထန်လာမှုကြောင့်ဒေသခံပြည်သူတွေအနေနဲ့တရုတ်နယ်စပ်နာလွန်ခဲ့တဲ့နှစ်လတုန်းလောကသွားရောက်ခဲ့မှုရှိခဲ့ပြီးတရုတ်ဘက်ကနေဝင်ခွင့်မပေးဘဲနဲ့မိဂူဘုံတွေနဲ့ပြစ်ခတ်မှုတွေလည်းရှိခဲ့ပါတယ်။တရုတ်မြန်မာနယ်စပ်အခြေအနေနဲ့ပတ်သက်ပြီးစိုးရိမ်ကြောင့်တရုတ်ဘက်ကထပ်တလဲလဲပြောနေပါတယ်။ဒါပြင်မြောက်ပ
ပြည်ပကဝေဖန်ကောက်ကွက်မှုတွေရှိခဲ့ပါတယ်အဲ့နောက်ပိုင်းမှာတရုတ်ရဲ့ဂျာဝင်ပြီးတော့ကမကထပြုလုပ်ပင်မှုရာမြောက်ပိုင်းမဟာမိတ်သုံးဘွယ်နဲ့စစ်တပ်ခြားထဲမှာနှစ်ဖက်အပြစ်ခတ်ရစေးသဘောတူညီမှုရရှိခဲ့ပါတယ် မြန်မာနိုင်ငံမှာအာဏာသိမ်းပြီးတဲ့နောက်ပိုင်းပထမဆုံးကျင်းပတရုတ်ကမနစ်ကနိုဝင်ဘာနဲ့အခုငါးလကြာမှာအေဘီလာမှာကြီးစစ်တင်တဲ့စစ်ရေးလေ့ကျင့်ခဲ့တာဖြစ်ပါတယ်